တို့ဥမာနော်မျက်နှာကကြည့်လိုက်လောခံစားပြီးတော့ဆိုတာချွေးတယ်ဟောနောက်တစ်ခေါက်ပြန်ကြည့်အောင်လုံးဝနော်ဒီမှာတော့တကယ်ပြဖန်ပါနော်ဟောခံစားချက်ပြပဲအော်ဒီမှာလည်းနောက်တရားhello အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီအနော်ရဲ့ fan လေးပေါ့နော် big fan လို့ပြောလို့ရပါတော့ကျွန်တော်တွေ့တဲ့များ fan တွေထဲမှာဆိုရင်တော်တော်ကြီးကိုကြီးတဲ့ fan ကြီးပေါ့နော်ငွေရပြီးတော့အားပေးကြတယ်ပေါ့နော် big fan အဖွဲ့ဗီဒီယိုတစ်ပုတ်ထွက်လာပါတော့ပေါ့နော်အဲ့ဒီဗီဒီယို file လေးကိုအတူတူသွားကြည့်လိုက်အောင်နော်ဟာမအတီတတော်ကန်စားနေနော်နော်တော့အပိတ်ကျန်နေနော်ဒီမှာအန်ဒီတွေရောကလေးတွေရောစုံမဲနေမှာအန်ဒီဆိုလုံးဝတော့ခန်းစားချက်အပြည့်နေ move အပြည့်နေဆိုတာအာဝါအကြမ်းမီကလေးတွေအဆောင်အနောက်မှဆူထားတယ်နော်အတန်လေးကြားနေရတယ်အကြီးကြီးအောင်ကြီးကြီးအောင်ဝချွေးတွေတလုံးလုံးနဲ့တေချာအားပေးထားတယ်အကြီးဟုတ်နော်ချွေးတွေတီးနေရပဲနော်တချင်းဆိုလာတာဟောအကတွေရောတကယ်နော်ဒီ fan ဒီလောက် fan လောက်ကျန်းတာကျွန်တော်မတွေ့ဘူးသေးဘူးနော်ဒီ fan တော့အရင်ကျန်းနေနော်ဒီ anonymous fan တွေထဲမှာပေါ့နော်ဟာတကယ်ခစားချက်နဲ့ဆိုလာတာပေါ့နော်ကျွန်တော်တစ်ချက်လောက်ပြန်ကြည့်အောင်နော်ဟာတကယ်နော်ခန်းစားချက်နဲ့တိုက်ဆိုင်တော့တယ်တော်လေးဟာလုံးဝတော့ဒါမျိုးကခန်းစားချက်နဲ့မတိုက်ဆိုင်မင်းနဲ့တော့အဲ့လောက်ဒီဖြစ်မှာမထင်ဘူးပေါ့နော်ခန်းစားချက်လည်းတော်တော်ပါသွားမယ်တင်တယ်ဖေနားလည်းမသိတော့အိမ်ရှိပါမင်းတို့လက်လက်သေးလာမောင်းတမ်းပြီးတော့ဆိုတော့เนาะအတွေ့အညီတယ်ဗျာမင်းကြီးမင်းမာမာဝါဝါမင်းကြီးမင်းကြီးကိုဒီကလေးတန်ရာ
ော်တကယ်ကြမ်းတယ်နော်အာကျွန်တော်လည်းတော်တော်များများပေါ့နော်ဒီ anonymous ကိုအားပေးတဲ့ဒီ cover song တွေပေါ့နော်ဒီ TikTok တွေကျွန်တော်ကြည့်ဝေးပေါ့နော်ဒါပေမဲ့ဒီ fan တွေလောက်ကြမ်းတာတော့တွေ့မသေးပေါ့နော်အာတော်တော်ကြီးကိုအားပေးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့မှာ reaction လုပ်ပြီးတော့ဒီမှာဟာတက်လောက်တာတော့သူတို့ကဟာလောင်တာတော့မဟုတ်ပါဘူးနော်အခုချိန်မှာတော့လူတွေအားလုံးအစိတ်ပြစီမှုတွေများနေတဲ့ချိန်စိတ်ညစ်တဲ့အချိန်ပေါ့နော်အခုလိုမျိုးပွင့်ထွက်သွားတာလည်းကောင်းပါတယ်နော်ပွင့်ထွက်ပြီးမှသူတို့လည်းရင်းထဲမှာပေါ့သွားအောင်ပေါ့နော်အာဒီ anonymous တခြင်းလေးနေပေါ့နော်အားပေးထားတဲ့ဟာလေးပေါ့နော်အာသူ anonymous ကိုလည်းအားပေးထောက် support လုပ်တာပေါ့နော် support လုပ်ပေးရင်လည်းဒီမှာသူတို့ဆိုထားတဲ့ဟာလေးတော်တော်ကောင်းပါတယ်နော်ဟုတ်ပြီဒါဒီအခုလိုမျိုးပေါ့နော်ဒီလိုမျိုးအားပေးကြမ်းတဲ့ဗီဒီယိုဖိုင်တွေရှိတယ်ဆိုရင်ကျွန်တော်ရဲ့ page messenger မှာလာရောက်ပြီးတော့ share ပေးကြပါအောင်နော်ဟုတ်ပြီကျွန်တော်တို့အနောကတော့မနက်ဖြန်မှာဒီမန်းလေးမှာပေါ့နော်ဖွင့်ပွဲလုပ်မယ့်ဟာရှိတယ်ပေါ့နော်အဲ့တော့လဲအာနီနာနဲ့အနီနာမှာ share လို့လဲသွားအားပေးကြပါနော်ကျွန်တော် YouTube channel ကနေကျွန်တော်ပြန်လဲပြီးတင်ပေးနေမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ channel လေးကိုလည်းအမြဲကြည့်ရှုစောင့်ကြည့်ပေးကြပါအောင်နော်နောက်မှတွေ့အောင် bye